Hello အားလုံးပဲမင်္ဂလာပါတော်မီနေမှာကျွန်တော်ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့မှာဆိုလို့ရှိရင်ပေါ့နော်ဒီ Telegram နေပြီးတော့မှ Tonkipan နဲ့ထုတ်လို့ရတဲ့ဒီ Tombreak ဒီ game အသစ်ကလေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးချင်ပါတယ်ဒီ game လေးကပါကြာတော့ပေါ့နော်ဒီမှာပေါ့နော်ကျွန်တော်ဂျန်လေးတွေစုရဖြစ်ပါတယ်ဒီဂျန်ကပေါ့နော်ဒီဂျန်လေးတွေကျွန်တော်စုရဖြစ်ပါတယ်ပြီးတော့ဆိုရင်ကျွန်တော်ဒီ game ဟိုကျွန်တော်ထုတ်ထားတယ်ပေါ့နော်ထုတ်ထားတဲ့အတွက်ကျွန်တော်ဒီ game ကိုကျွန်တော်ပြပေးရဖြစ်ပါတယ်ဒီမှာတော့ကျွန်တော်daily check အနေနဲ့ဂျန်90ရတယ်ပြီးတော့ဆိုရင်ကျွန်တော်တနေ့ကိုတစ်ခေါက်ပေါ့နော်rafa ရှာပေးမယ်ဆိုလို့ရှိရင်ဂျန်90ထည့်ရတယ်ပြောရဆိုလို့ရှိရင်ဒီမှာပေါ့နော်ကျွန်တော်ဒီတို့ပေးထား link ပေါ့နော်အဲ့ဒီကိုကျွန်တော်နေ့ကိုတစ်ခေါက်ဝင်ပေးမယ်ဆိုလို့ရှိရင်ဂျန်90ရတယ်ပေါ့နော်ဒါကတော့ဒီ home test ပေါ့နော်ဒီနေ့စဉ် daily လုပ်ရမယ်test လေးဖြစ်ပါတယ်ပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်အဲ့နဲ့ကိုကျွန်တော်တစ်ချက်ဝင်လိုက်မယ်အဲ့နဲ့ဝင်လိုက်လို့ရှိရင်ကျွန်တော်ကဒီမှာပေါ့နော်ဂျန်ရတယ်ပေါ့နော်ဂျန်ဒီသူ join ခိုင်းတာတယ် channel လေးကျွန်တော် join လိုက်လို့ရှိရင်ဒီမှာဂျန်ရတယ်ဗောနော်သူ channel ကတော့နည်းနည်းများရတယ်ဗောနော်အဲ့ဒါလေးကျွန်တော်join ဖို့ရင်10စက္ကန့်လောက်စောင့်ပွဲဆိုရင်ကျွန်တော် claim လို့ရပြီဗောနော်ဒီမှာအများကြီးဗောနော်ကျွန်တော်ပြီးတော့ဆိုရှင်ကျွန်တော်ဒီမှာဗောနော်ကျွန်တော်ထုတ်ထားရလို့ကြောင်းကျွန်တော်0ပဲရှိရဗောနော်ကျွန်တော်အခုမှထုတ်ထားတာမလို့ပြီးတော့ဆိုလို့ရှိရင်ဒီမှာကျွန်တော်ဒီမှာ friend တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ် friend တွေဝင်ပွဲဆိုရှင်ကျွန်တော်ဒီမှာဂျန်200friend တယောက်ကိုဂျန်200ရဲ့နောက်ပြီးသူတို့ရတဲ့ဒီဂျန်ရဲ့ 10% ကျွန်တော်ပြန်လည်ရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော်ဒီဂျန်ကိုကျွန်တော်ဘယ်လိုရရှိမလဲဆိုတော့ဗောနော်ဒီမှာ question mark တစ်ချက်နှိပ်လိုက်မယ်ဒီဂျန်200ရဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တွေကဒီကျွန်တော်တကယ်ချင်းဖိတ်ခေါ်တဲ့သူတွေကဗောနော် test 3ခုပြီးမြောက်တော့မှာပဲကျွန်တော်ဂျန်200ကိုရရှိမှာဖြစ်ပါတယ်ကျွန်တော်တွေကဗောနော်ဟုတ်ကဲ့ပြောရဆိုလို့ရှိရင်ကျွန်တော်တွေကဒီ refer 2မဲ့လူတွေရောရောဆိုလို့ရှိရင်ဗောနော်ဒီ test 3ခုပြီးတော့မှကျွန်တော်ရမှာဖြစ်ပါတယ်ဗောနော်လေးပြီးတော့ဆိုရင်ကျွန်တော်တို့ဒီမှာ withdraw လေးကိုကျွန်တော်တစ်ချက်ဝင်နိုင်မယ်ပြီးတော့ဆိုရင်ဒီ game ထဲမှာကျွန်တော်တို့ဒီဂျန်100ကိုဂျန်100ဂျန် sorry ဂျန်200ဆိုလို့ရှိရင် 0.002 ကျွန်တော်ရရှိရဖြစ်ပါတယ်ဂျန်200ပေါ့နော်ကျွန်တော်တင်ငယ်ချင်းခေါ်လိုက်ရဆိုလို့ရှိရင်ကျွန်တော်တင်ငယ်ချင်း9ယောက်ပဲရှိရပါတော့ကျွန်တော်ရှိမှာဒါပေမဲ့ကျွန်တော်ထုတ်ထားတယ်ပေါ့နော်ဒီမှာ 0.0025 ကျွန်တော်အနည်းဆုံးထုတ်လို့ရဖြစ်ပါတယ် fee ကြီးမရှိဘူးပေါ့နော်ထုတ်တာကျွန်တော်ချင်းချင်းရောက်တယ်ပေါ့နော်ခဏစောင့်လိုက်တာနဲ့ချင်းချင်းရောက်တယ်ဒီမှာ 0.265 ပေါ့နော်ကျွန်တော်ရောက်ရှိထားဖြစ်ပါတယ်ကျွန်တော် wallet ကိုကျွန်တော်တစ်ချက်ပြန်စစ်ကြည့်လိုက်မယ်ပေါ့နော်ကျွန်တော် wallet ထဲမှာကျွန်တော်ဒီနေ့မှထုတ်ထားပါတော့ခုနလေးမှထုတ်ထားတာဒီမှာ0.0026ပေါ့နော်ကျွန်တော်ရောက်ရှိထားဖြစ်ပါတယ်ကျွန်တော် wallet ထဲကိုပေါ့နော်ဟုတ်ကဲ့video လေးကိုစောင့်ကြည့်ရှုပြီးတဲ့တင်ချင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်နောက်ထပ်ဒီလိုမျိုးတွန်ကီပါနဲ့ထုတ်လို့ရတဲ့ Telegram bot လေးရှိလို့ရှိရင်ကျွန်တော်လည်းတင်ပေးမယ်ပေါ့နော်အဲကြောင့်မို့ကျွန်တော် channel လေးကို join မိတာပေါ့နော် like and subscribe လေးလည်းလုပ်ခဲ့ပေးကြပါအောင် video လေးကိုစောင့်ကြည့်ရှုပြီးတဲ့တင်ချင်းတွေအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာ